ဩကိုလာ28ရက်မှာနေတလာနေငါနေတလာနေငါအင်စတန်တန်မြို့မှာတတိယအစတုထချင်းအစီဝေလို့ဒီလိုအထက်ပါစီဝေချင်းအဖြစ်ဘာအဖွဲ့စီပေါ်ပေါက်လာတယ်လဲဆိုတော့ WCC ဝါချက်ချက်ကောင်ဆယ်ဆိုတယ်လေကပအတင်းတော်များကောင်ဆီဆိုပြီးမှလေ WCC ပေါ်လာတယ် WCC တဲ့မှာခရီးရန်ဘလောက်ဝင်သွားတယ်လဲဆိုကဲမတူပေမဲ့ဒီထက်ဝင်တာလေ80ရာခင်တော့ဝင်သွားတယ်အောင်မီလာအောင်မီလေရှိစေတိရောက်လဲဆိုတာလေကဲတော့မတူဘူးဒါမဲ့ဒီထက်ဝင်ထားတယ်လေခင်ဗျာကြဲ့နေနာမေခေါ်ဒီထက်စုဝေအဲ့တော့အဲ့ဒီရှိစေရခင်တော့ဝင်သွားတယ်ဝင်သွားပြီမှနောက်ထာသူကနေချက်ပြစင်စားတာဘယ်လိုနေချက်စင်စားတယ်လဲဆိုလေတခြားပါတာဝင်အောင်ဘယ်လိုလုပ်မလဲခရိယာတော့ပြီးသွားပြီမဟုတ်လားတခြားပါတာဒီကို WCC ထဲမှာဘယ်လိုဝေအောင်လုပ်ကောင်းလဲဆိုရင်ပါတာတိုင်းဤတူညီမှုကိုလိုက်ရှာတာလေ1963မှာဒီမှာမူမူရေးဆွဲတယ် WCC မူပါတာတိုင်းဝင်လို့ရတယ်မူလေမူဘလူယေဆုစပါတာတိုင်းဤသူညီမှုလိုက်ရှာတာပါတာတိုင်းမှာဘုရားတဆူပဲရှိတယ်လို့ယုံတာလေခရိယာကြီးဘယ်နှဆူရှိလဲတဆူပဲတဆူကြီးတော့ဘုရားကြီးရေးတယ်မလားပုဒ္တာပါတာဟိန္ဒူမွတ်စလင်ပါတာပေါင်းစုံကတဆူပဲရှိတယ်ဆိုတော့ယုံပြောင်းဟွန်းကဘာပေါ်မှာလေအဲ့ဒီတဆူနဲ့တော့ကင်တာလေအဲ့ဒါကိုကြည့်ချင်းအဖြစ်တဆူဘုရားကပါတာပုံးဆောင်အတွင်ပြောင်းပြဖော်ပြခဲ့လို့တဆူဆိုတဲ့တညာတော့ဆူလာလေ။ငါတို့ခရိယံကယေရှုအဖြစ်ဖော်ပြတယ်။တဆူဖျားလေ။မွတ်စလင်ဟိန္ဒူလက်တို့ဖျားလိုက်ဖော်ပြတယ်။ဒါကြောင့်တဆူဆိုတဲ့ညာတော့ဆုံတယ်ဆိုမှလေ။ရန်ကုန်မြို့ကိုတောင်းကားနဲ့တောင်းလဲရောက်လဲရဒီမောနဲ့တောင်းရောက်လဲရထားနဲ့တောင်းရောက်လဲလေနဲ့တောင်းလဲရောက်လဲตัวนี้มันตัวอะไอ้ปုံเต็มเลยสุดะปုံเลยมูกูเยซวยปีได้เฉิงก็เลยสับไปมาจิ WCC เทมาปาตาปုံส่งเหมือนตัวปาวรีเหมือนตัวแหละปาตาปုံส่งมุสลิมปาตาแหละ WCC เทเหมือนตัวแหละฮินดูปาตาแหละเหมือนตัวแหละพุทธปาตาแหละเหมือนตัวแหละยูปาตานี่แหละเหมือนตัวแหละสิปาตาแหละเหมือนตัวนอกซงเนနဲ့ပါတာလည်းဝင်အကုန်လက်ခံတယ်ဒီမှာကြည့်အရက WCC စီဝေးဖြစ်တယ်ပို့ရဟန်းမိပေးမှာတလိုက်လာမှဖုန်တော်ကြီးတပ်ဂျပန်ဖုန်တော်ကြီးတိုင်းအဲ့ဒါ WCC စီဝေးဖြစ်တယ်လားတနည်းကဝူပြစီဝေးလို့လေကပါကြီးငင်းချမ်းကြဆိုဆိုလေကပါကြီးလေအေးအရကပါလို့လို့ဆိုရင် WCC အဖွဲ့စီထဲမှာအလုံးဝင်သွားပြီဒါဆိုရင်ခရိယံပါတာထဲဝင်လက်ခံတာလေဒါဆိုရင်ဒီခရိယံပါတာကဒါဖြစ်သွားပြီလားဖြစ်သစားဖြစ်သစားအေးဒီမှာဖြစ်သစားဆိုတာလေပြာတိကျမ်းစကုမမဖြစ်ခင်ဖြစ်လာမဲ့ပရောဖက်ဖြစ်ချက်ဖြစ်တယ်ဘုရားကျူတင်ပြောရတဲ့အခုဖြစ်ဆုံးသွားပြီသဘောပေါက်လားကပါပေါ်မှာလေဘုရားပြောတဲ့တိုင်းဘုရားစကားပေါ်မှာဖြစ်ဆုံးသွားပြီကဲเออไอ้ราคาเยียเสียชิดดีแล้วจนทีนี้ปาสิอะคู่ WCC ก็เครียดบาดาติตีรู้ผิดเนี่ยรู้คริสต์ตัวจูบอกเลยจังไฟไปมาท่านเนาะมาเตอคันจี23 24กะเน30มาเลยยีชุก็ตีรู้ผิดเนี่ยจองจูติงฮอเกนโทราเลยလေကွက်တကွက်ထဲမှာကောင်းတဲ့စပါမျိုးစီခြေသွားတယ်တဲ့အဆောင်နေအိတ်ပြောတဲ့ချက်မှာတော်မျိုးစီခြေသွားတယ်အပင်ပေါက်တဲ့ချက်မှာနှစ်ခုကရောတနာပေါက်မလား
ေးမတဲ့အခန်းကြီးစတုံးတုံးစနေတုံးစနေရှိတုံးစနေကိုမှာလေကဤလောကဖြစ်တယ်ကောင်းတဲ့